ြစ်စဉ်ကတော့ကျမသိတော့မသိခလေးတွေပြောပြလို့သိတာပေါ့နော်ကျမအမေတို့ရှိမှသွားပြီးတော့နေနေတာအဲ့ဒါဖြစ်စဉ်ကအရေးတွေစစ်တာတွေဝိုင်းလာတယ်တဲ့ဝိုင်းလာတဲ့အချိန်မှာသူတို့ကတကားမဖွင့်သေးရွေးတဲ့သူ့ဆရာကိုဆရာအိမ်ရောဆရာနိုးပြီးတော့ဆရာပြီးတော့ရဲတွေကိုစစ်သားတွေဝိုင်းနေပြီလို့ပြောပြောဆရာအနောက်ဘက်ကနေပြီးတော့အပေါ်ကနေခုံချပြီးတော့ရေစင်ပေါ်ကနေတော့ခုံချပြီးတော့ပြေးတယ်ပြေးတဲ့အချိန်မှာခလေးတွေကတော့လွတ်သွားပြီပဲထင်တာပေါ့ကျမလည်းအဲ့ဒါဖုံးဆက်လာတော့လွတ်သွားပြီပဲထင်တာ6ရက်နေမနေ့နှစ်နာရီထိုးဖို့15မိနစ်မှာတော်ကရဲရအကြောင်းကြားတယ်ဥစားတဲ့သူတို့ရွှေပြည်သားကြီးရဲစခန်းမှုကိုတဲ့ဖုံးဆက်ပါတဲ့ဖုံးနံပါတ်ပေးတယ်ဆဲလဲဆက်လိုက်ပေါ့မြင်းကရအောင်ခတင်တထောက်စေးယုံကိုတဲ့လာခဲ့ပါတဲ့အိုင်မာတဲ့ဥစားကိုစောမြက်လေးအမျိုးသမီးအဲ့ဒါလာကြည့်ပါတဲ့ဆိုအာနဲ့တွားကြည့်လိုက်တာတွားကြည့်လိုက်တော့အမတွေ့ရတယ်လူသားကိုရင်ခွဲပြီးတော့သူတို့ကဟိုပိတ်ကူတွေနဲ့ပတ်ထားတော့ဖွင့်မကြည့်ခဲ့ဘူးဒါပေမဲ့သူတို့ဓာတ်ပုံနေတော့ပြတယ်ဓာတ်ပုံနေရပြတော့ဓာတ်ပုံကကြောကုန်းနေမှာပွန်းပဲ့ရရှိတယ်ကြောကုန်းရဲ့တစ်ဖက်မှာတော့သူကလက်နှစ်စစ်လောက်လက်နှစ်စစ်တူးစီရံပေါ့နော်တူးစီရံအပေါက်တစ်ပေါက်တွေ့ရတယ်တူးစီရံအပေါက်တစ်ပေါက်တွေ့ရတယ်နောက်တစ်ခုကကြတော့ကျမပြတာဘိုက်ပွင့်သွားတာပေါ့နော်ဘိုက်ကအကွဲချောင်းဖြစ်နေတာအကွဲချောင်းဖြစ်နေတော့အဲ့ဒါဦးကထွက်ကြပြီးတော့ဦးကပြက်နေတာတဲ့၄၅ခုပြက်နေတယ်တဲ့ဟုတ်လားအဲ့ဒါဆိုရင်ကျမအဲ့ဒါဆိုရင်ဘယ်လိုဖြစ်လို့လဲဦးစားတနက်နဲ့ပြက်လို့လားဓာတ်နဲ့ပဲထိမိလားပေါ့အဲ့ဒါတော့တဲ့သူတို့ပြောတာတော့တဲ့ခြံစည်းဝါနေခုံချလို့အချွန်နဲ့ထိုးခွဲပြီးတော့တဲ့သူတို့ကအဲ့လိုမျိုးဦးထွက်သွားတာပေါ့ဦးထွက်ပြီးတေတာလို့ဒီတိုင်းပြောတယ်အကိုလုံးအသေးတွေနှလုံးတွေသူအကိုလုံးထုတ်ပြီးတော့သူတို့ကတစားစီထုတ်ပြီးတော့ပြတော့ဘာမှတော့မဖြစ်ဘူးတဲ့အဲ့ဒါတွေကဘာမှတန်ရမရဘူးပြဖြစ်တာအဓိကတဲ့ဘိုက်ကတဲ့ပွင့်ပြီးတော့ဦးတွေပြက်ပြီးတော့သွေးလွန်ပြီးတော့တည်တာတဲ့အဲ့ဒါကျမတော့ပြောတယ်ဒီဘိုက်ကတန်ရကြတော့လို့တနက်နဲ့ပြက်လိုက်လို့ပွင့်ထွက်ပြီးတော့ဦးထွက်ကြပြီးတော့ပြက်တာတော့မဖြစ်နိုင်ဘူးလားလို့ဆိုအဲ့ဆရာဝန်ကတော့ပြောတယ်မဖြစ်နိုင်ပါဘူးတဲ့သူအပေါ်ကနေတော့အချုံနဲ့ထိုးခွဲပြီးတော့တဲ့ဘိုက်ကဦးထွက်ပြီးတော့တဲ့ပွင့်တာပါတဲ့ဆိုအပေါ်ကနေဦးထွက်ပြီးပွင့်ရအောင်လို့ဥစားဘာမှလည်းရှိတာလည်းမဟုတ်သူ့သူ့ကိုပဲကာထားတဲ့အတွက်ခုံချလိုက်တာလို့ဥစားရှစ်ပေ၉ပေလောက်ပဲရှိတယ်လို့အဲ့ဒီတိုင်းတော့ပြောလိုက်တယ်အဲ့ဆရာဝန်တော့သူတို့ကတော့အဲ့အပေါ်ကနေဥစားဖြစ်လို့ဘိုက်ကိုခွဲပြီးတော့အဲ့ဦးတွေထွက်တာလို့ပြောပဲကျမကတော့အဲ့လိုမျိုးတော့မထင်ပါဘူးတနက်နေ့ပြစ်လိုက်လို့ဘိုက်ပွင့်ပြီးတော့ဦးထွက်ပြီးတော့ပြက်ထွက်အတွက်ပြက်မထွက်ဘူးဆိုရင်စက်သားတွေမှာအများတန်းကင်နေတဲ့ဓာရှိအဲ့ဓာကကြတော့အောက်ကရိုးရိုးသားသားအပေါ်ကနေပြီးတော့လွှတ်လို့ပုံစံနဲ့ဓာရှိတယ်အဲ့လိုလွှတ်လို့ပုံစံနဲ့ဓာဆိုထိုးမိလိုက်ရင်ပထမဆုံးကအသားပြဲမယ်ပြဲသွားပြီးတော့မှရှေ့ကိုဆက်ပြီးတော့ထိုးလိုက်ရင်အသားတိုင်းပဲသွားမယ်ပြန်ဆွဲထုတ်ရင်ဥပြက်မယ်မြမကတော့အဲ့လိုမျိုးပဲတော့ထင်တယ်ဓာနဲ့ထိမိရင်ထိမိမထိမိရင်ကြီးစံနဲ့ဘိုက်ပွင့်ပြီးတော့ဥပြက်တယ်အဲ့နှစ်ခုပဲရှင်သမီးကတော့စဉ်းစားမိပါတယ်သူနိုင်ငံရေးလောက်တာတော့တိတ်ပြီးတော့အရောတော်ဝင်တော့တိတ်ပြီးတော့နက်နက်ချမ်းချမ်းတော့မသိဘူးပေါ့နော်ကိုယ့်ရဲ့အမြင်ကိုပြောရရင်တော့ तू ဒီရွှေပြည်သားမှာဆိုရင် तू ကဒါဆိုရင်ဒါဝိုင်းလောက်ကြတဲ့အခွဲတွေကြီးပဲခေါင်းဆောင်လိုဖြစ်နေတာပေါ့အဲ့ဒါကြောင့်မို့လို့သမီးထင်တော့အညိုးထားပြီးတော့ဖမ်းတယ်လို့ပဲထင်ပါတယ်အရင်တော့ကတော့ဒီကစုသက်မွေဝမ်းကြောင်းတိတ်ပံရွှေပြည်သားနီးပညာနဲ့ဂျပန်ဘာသာစကားသင်တန်းကျောင်းလဲဖွင့်နေကွန်ပျူတာအခမဲ့လဲသင်ပေးတယ်ဗောနော်ဒါမဲ့အခုဂျပန်သင်တန်းကလည်းတိုးလို့တန်းလန်းနေခလေးတွေကနေတွေကနေလာကြတာမုံညာတို့ဘာတို့ဘက်ကနေလာကြတာအယောက်120ကျော်သင်ပေးတယ်အခမဲ့ဗောနော်ဂျပန်သင်တန်းအခမဲ့သင်ပေးတယ်အခုအဲ့ခလေးတွေကလည်းဒီလိုမျိုးဖြစ်လဲဖြစ်ရောသူတို့တွေကကြောက်ပြီးတော့မပြန်ဥစားပြန်တဲ့လူကပြန်တယ်နေတဲ့လူကလည်းနေခဲ့တယ်ဒီစစ်အာဏာမသိမ်းဘူးဆိုရင်ကျမဂျပန်သင်တန်းတက်တဲ့ခလေးတွေက3လပိုင်းနဲ့4လပိုင်းဆိုဂျပန်ကိုသွားတော့မှာအခုလုံးအလုပ်တွေလည်းခေါ်တယ်အင်တာဗျူးတွေလည်းခေါ်ပြီးရွာပြီကျန်တဲ့ယောက်ျားလေးတွေလည်းယောက်ျားလေးသူ့အစ်စ်နဲ့သူခေါ်တယ်အခုဟာဦးတီယာမဲ့နဲ့ကလေးတွေဟာဟိုတောင်ပြင်မှာလွတ်တဲ့ဟိုစားနေလို့မျိုးပဲဘဲကန်းကိုကလုတ်ကတ်လည်းမသိဘူးအဲ့လိုမျိုးဖြစ်နေတယ်ဘဲသူ့ကိုအဖေခေါ်ရမှမသိဘူးဖြစ်နေတာဆရာလုံးတဲ့လူဟာလည်းမရှိတော့ဘူးဆိုတော့လေသူတို့မှဘလို့မှစဉ်းစားလို့လည်းမရဘူးကျမလည်းမွေးထားတာကလေးကအခုမှဟိုစား10နှစ်ပဲရှိသေးတယ်ဆိုကျမလည်းဘလို့မှ
မလုံးတက်မကင်တက်ဘူးအာဒီကရက်ွက်ကလူတွေနဲ့တီးတဲ့အကိုတွေအကိုအညီတွေနဲ့ပဲညမမာလုံးကတဲ့ဘာမှမလုံးတက်ဘူးရက်ွက်ကလာပြီးတော့ကူညီပြီးတော့ကင်းဆောက်ပေးတဲ့ခလေး3ယောက်ရဲ့အကြောင်းသား3ယောက်ရဲ့6ယောက်ပါသွားပါတယ်ဖုန်းနေအကိုလုံးဖုန်းနေခလေးတွေရှိရဖုန်းနေရောဒီမှာတင်တန်းเจ้าမှာပေါ့ဖွင့်တဲ့အဲဒီကွန်ပျူတာဆက်တွေရောခလေးတွေရဲ့လက်တော့တွေရောပတ်စံတွေရောအကိုလုံးယူသွားတယ်နောက်မှစောင့်ပြီးခေါ်သွားရရတန်းနဲ့တနက်နဲ့ပစ်ဖမ်းတာဓာတ်နဲ့ထိုးပြီးတော့လုတ်တယ်လို့တော့ညီမကတော့ထင်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒါမတရားညှင်းမဲ့နှိပ်စက်မှုလို့ခေါ်တယ်သူတို့ဆွဲခေါ်ရမယ်တကယ်လို့ဒီမှာမလုတ်ခဲ့ဘူးဆိုလဲသူတို့ကားပေါ်မှာလုံရင်လုံမှာပြောလို့မရဘူးသမီးသေးချာလိုက်ကြည့်တော့သွေးဆက်တွေဘာတစ်ခုမှမရှိပါဘူးသွေးကွက်တွေလည်းဘာမှမရှိဘူးအဲ့ဒါသူတို့ကားပေါ်ရောက်မှညှင်းမဲ့နှိပ်စက်ပြီးတော့မတရားခံရပြီးတော့တေဆုံးရတယ်လို့ပဲယူဆပါတယ်အမျိုးသားတေဆုံးရတော့ကြောမလုံဘူးပေါ့နော်ဘယ်ချိန်လာထပ်ဖမ်းအောင်မလဲမျိုးဆက်တုံးအောင်ပဲလုံမလားဘယ်လိုလုံမလဲဆိုတာတော့ဟိုစဉ်းစားရင်းနဲ့ပဲအိတ်မပြောဘူးဘယ်တော့လာဖမ်းမလဲဘယ်တော့လာဖမ်းမလဲလို့ပဲစိတ်ထဲကနေတွေးတော့ဘယ်တော့အကြမ်းဖက်မလဲပေါ့နော်